ဒါရီပါလောက်တာလဲချက်ဘေရင်ဆီယာမစီသွားတာမောင်ရင်ကလေးအတွက်ရေတရာလုံနေတာဘေရင်ဆီယာမကပြောလိုက်တယ်မောင်ရဲ့ဒီနှစ်ကလေးရကင်းရှိတယ်ရေတရာသာတည်တည်ချာချာလေးလုပ်ပါတယ်ကပြလက်ထဲမှာအရက်စက်သားနဲ့တခြားပစ္စည်းတွေနဲ့အတူရှုပ်ရှက်ခတ်နေပါတော့တယ်မောင်နဲ့ပြောနေရတဲ့အချိန်တွေကြော်တော့မှာပဲကပြအပြင်သွားစရာရှိသေးတယ်မောင်အလုပ်သွားတော့နော်ပြပြတလဲပြောပြီးတော့ကြပြထွက်သွားပါလေစစ်မှန်တယောက်ထိုင်ကုန်ပေါ်တက်ပြင်းချိုင်နဲ့ထိုင်ချလိုက်ပါတော့တယ်သူတို့အိမ်နောက်တဟာအခုဆိုရင်လေးနှစ်တောင်ရှိပါပြီဒါပေမဲ့ရင်သွေးဆိုပြီးမရှိခဲ့ပါနှစ်ယောက်လုံးကခလီအရန်လူချင်းခဲ့ပေမဲ့ဘလို့မှမရခဲ့ပါဘူးဆရာဝန်စီစစ်စေးကြည့်တော့လေနှစ်ယောက်လုံးချိုးရင်ချက်မရှိဘဲနဲ့ခလီဆိုတာလေးနှစ်ကြာအထိရမလာခဲ့ပါစစ်မှန်တဲ့ကြပြဟာနှစ်ယောက်ချစ်လို့ယူခဲ့တာဖြစ်ပါရင်စစ်မှန်ကိုယ်တိုင်ကလည်းခလေးလိုချင်ခဲ့ပါရင်ဒါပေမဲ့စစ်မှန်စိတ်ထဲမှာသူတို့နှစ်ဦးအဖို့ကလေးရဖို့ကံစားတာမပါဘူးလို့သတ်မှတ်ခဲ့ပါတော့တယ်သူအရင်ချစ်ရတဲ့ကြပြရှိနေခဲ့ပြီးမို့ချက်ပြီးမတောင်းတခဲ့တော့ပါဘူးခလေးမရှိတဲ့ဘဝမှာကြပြကိုပဲအရာရာအလိုလိုက်ပြီးတော့တဲတဲလို့ချစ်ခဲ့ပါရင်ယူပြီး၃နှစ်လောက်ထိဘာမှမဖြစ်ခဲ့ပေမဲ့တဖြည်းဖြည်းကြာလာတာနဲ့ကြပြာထူးဆန်းလာခဲ့ပါရင်ခလေးအရန်ချစ်တက်ပြီးခလေးအရန်လိုချင်တဲ့ကြပြာဘေးရင်ဆရာမနတ်ဆရာမတွေစီလိုက်ရှာပြီးခလေးရအောင်လုပ်တော့တာပါပဲစစ်မှန်ပထမကတော့ခလေးလိုချင်လို့နဲ့ကြပြာကိုမပြောဘဲစောင့်ကြည့်နေခဲ့ပါတော့တယ်နောက်ပိုင်းမှာတော့ကြပြာစိတ်ထဲမှာခလေးနဲ့ပတ်သက်ပြီးဘေးရင်ရတရားများဟာတကယ်ပဲခလေးရအောင်လုပ်ပေးနိုင်တဲ့အထိအယူမူဖြစ်လာခဲ့ပါတော့တယ်အစပိုင်းကရေတရာပုံစံတွေကထွေထွေထူးထူးမဟုတ်ခဲ့ပေမဲ့အခုတော့အသာစိမ်းငါးစိမ်းနဲ့အရက်တွေပါပါလာခဲ့ပါတော့တယ်။အဲ့ဒါကောင်သူမြင်တာအနည်းအချင်းဖြစ်ခဲ့ရင်သူမမြင်ခဲ့တဲ့အရာတွေရှိနေမှသိကြပါရယ်။စစ်မှန်ကိုယ်တိုင်ကလည်းကုမ္ပဏီတစ်ခုရဲ့ရှယ်ယာရှင်ဒါရိုက်တာတဦးဖြစ်ကအချိန်တော်တော်များများကိုကုမ္ပဏီမှာပဲအချိန်လုနေရတာဖြစ်ပြီးချစ်စနီးအပေါ်အမြဲမဆောင်ကြည့်နိုင်မှအခုလိုစူးစမ်းခဲ့တာဟာလေကြပြောက်လူလီသေးမရှိအောင်ထားပြီးနိုင်ဖို့ပဲဖြစ်ပါရင်စဉ်းစားရင်စဉ်းစားရင်စစ်မှန်တယောက်တက်ပြင်းနေထက်ချနေမိပါတော့တယ်ကြပြာလှုပ်ချင်တာအကုန်လုံးကိုသူ့လိုက်ရောနိုင်ပါရင်ငယ်ရတဲ့သူနှစ်ယောက်အဖို့နေ့စဉ်တာဝန်နေနဲ့လက်ပတ်နေတာဖြစ်ပြီးဘာသာရေးကဝေးကွာနေခဲ့ပါရင်ရှင်သွေးဆိုတာမိပါရီအတွက်ထိုက်မှရတဲ့ယတနာတပါဆိုတာကိုကြပြောက်အဖို့တော့လောက်ယူလို့ရတယ်လို့တတိချတွက်နေတာကိုစစ်မှန်ရင်မောမိပါတော့တယ်။မောင်စစ်မှန်အလောက်မသွားသေးဘူးလားကွယ်ကြီးမြအောင်ဇေယျပြန်လာပြီ။သွားမလို့ပါပဲကြီးမြရဲ့ကြပြောက်လည်းကြည့်ပြောပါအောင်ဗျာ။မနဲ့စောစောရေတရားလုံးမလို့တဲ့အသာစိမ်ငါးစိမ်အပြင်အရက်တွေပါပါနေတယ်ကြီးမြရဲ့။မောင်စစ်မှန်ရဲ့ကြီးမြမှကြပြောက်ကိုမနိုင်တာငငယ်ကလေးကသူလောက်ချင်တာဆိုလုံနေကြအရင်လည်းမစိုးရိမ်ပါနဲ့ကွယ်ကြပြာလေးကသူ့လှုပ်ချင်တာတွေလှုပ်တတ်ပေမဲ့လိမ်မာတဲ့ကလေးပါကွယ်ကဲကြည့်မြကျွန်တော်အလုပ်သွားပြီဗျာဟိုဟာလေးလာရင်လဲအချိန်နေကြည့်ထားလိုက်အောင်သွားစိတ်ချလက်ချသာသွားသားရင်စစ်မှန်တယောက်ကားမောင်းထွက်ခဲ့ပါရင်ကြပြာနေလောက်တာတွေအဆင်ပြေလားမပြေပါဘူးအေးနတ်ဆရာမတွေမှာစွဲနေလူရှိသလိုမစွဲနေလူတွေလည်းရှိရဲဆိုတာငါကြားမှုတွေကြပြာရဲ့အဲ့လိုလာမလားပိုးကြီးကဝင်ပြောလိုက်ပါတယ်ဟုတ်တယ်ကြပြာကြီးနေလောက်တဲ့ဆီယမကြီးကမစွမ်းလို့နေမှာပေါ့ငါကြားဖို့တာတခုရှိရဲ့ငါအဖွားရဲ့အတီးတယောက်ဆိုရင်လေအသက်40ကျော်ထိခလီးမရဘူးတဲ့အဲ့ဒါနတ်ဆရာတယောက်ရဲ့အစီရင်နဲ့လောက်တာအဲ့ဒီမိမအခုဆိုရင်တားလေးတယောက်တောင်ရတာပြီဆိုတာအဖွားပြောလို့ကြားဖို့တယ်ဟဲ့တကယ်လားပိုးကြီးနင်တို့ကလည်းအဲ့လိုအစီရင်နေရှိတယ်လीဒါမဲ့အထက်လန်အောင်လန်းတွေရှိရတယ်ဟာမာလာဆက်ပြီးပြောပါရင်အခုခေတ်မှာအဲ့ဟာမျိုးတွေကစွမ်းလို့လာမာလာရဲ့ပိုးကြီးကမာလာကိုမင်းလိုက်ပါတယ်စွမ်းမစွမ်းဆိုတာတော့မသိဘူးလေပိုးကြီးရဲ့ဒါပေမဲ့ရှေးထုံးကိုလည်းမပယ်နဲ့ဆိုတဲ့စကားရှိရပဲဟာဒါမျိုးတွေကအရင်ခင်မင်မီတဲ့အချိန်ကရှိခဲ့ပေမဲ့အခုချိန်ထိမကွယ်ပြောက်သေးတဲ့ပညာတွေရှိသေးတာပဲဟာအဲ့ဟာတော့ဟုတ်တယ်မာလာငါတို့ကမြို့တွေမှာနေပြီးတော့လက်တွေ့ကြကြလုံနေတဲ့အချိန်မတိုးတက်သေးတဲ့ရွာတွေမှာဆိုရင်
အဲ့လိုကိစ္စတွေကရှိနိုင်သေးရဲ့ဟာကိုမမြင်ဘူးတဲ့အရာတခုမရှိပါဘူးမကောင်းပါဘူးလို့ဘလိုင်းပြောလို့မရဘူးလေနော်ပွိတယောက်တွေးတော့ပြီးတော့ပြောလိုက်ပါတယ်မလာနဲ့ပွိအပြန်လဲပြောနေကြပါမယ်ကဗျာကတော့ငြိမ်သက်နေပါတယ်ဟဲ့မိကဗျာငြိမ်နိုင်လားဟာဒီကိစ္စတွေဆွေးနေတာနင့်အတွက်စဉ်းစားနေရနော်ကာယကံရှင်ကငြိမ်နေမှာတော့ငါတို့ကဘာဆက်ပြောရအောင်မလဲဟာနင်တို့ပြောနေတဲ့အကြောင်းအရာတွေကိုငါငြိမ်ပြီးသိချာနားထောင်နေတာပါဟာစဉ်းစားတွေးခေါ်ကြည့်နေရမလားပြောလေကဗျာငါနဲ့အဖွားနဲ့အသီးဆိုတဲ့အဲ့ဒီမိမကြီးတွေ့ချင်တယ်ဟာနင်းစီစဉ်ပေးပါလားဒါဆိုရင်ငါဒီညအဖွားစီအဲ့ဒီမိမအကြောင်းဖုံးဆက်ပြီးမေးထားလိုက်မယ်โอเคဒါဆိုရင်ငါတို့မနေ့ပြန်มาတွေ့ကြမယ်လीသုံးယောက်သားလမ်းခွဲပြီးတော့ကဗျာအိမ်ကိုပျော်ရှင်စွာပြန်လာခဲ့ပါတော့ရင်ကဗျာအိတ်ခမ်းတကားကိုဖြန့်လိုက်ပါတယ်ဝါအမလေးဘလို့တော့ကဗျာပါဇက်ကအွန်လိုင်းမိပါတော့တယ်စစ်မှန်တရားမိမဖြစ်သူကိုဖတ်ထားကတနေ့ကုန်ပြောင်းနေတဲ့မိမကိုအပြစ်ပေးရမယ်မောင်ကလည်းချစ်ရောင်တတောင်တည့်ရနဲ့တိတ်တိတ်လေးစပြန်ပြီမောင်မိမကိုချစ်လို့စတာကိုမောင်အလုတ်ကပြန်လာစောရယ်နော်ဟုတ်တယ်ချစ်ရယ်ဒီနေ့ကုမ္ပဏီမှာမီတင်ပြရနဲ့အလုတ်နေနေပါလို့မိမစီဆောဆောလာခဲ့တာမောင်အလုတ်များတာနဲ့ပဲချစ်နဲ့အရင်လိုလွတ်လွတ်လပ်လပ်အပြင်မသွားဖြစ်တာတော့မှကြာပြီ။ဒါကြောင့်အပြင်တူတူသွားမယ်ဆိုပြီးတော့လာတာချစ်ချစ်မမရှိ啊ပြောပါဦးဘယ်သွားနေရလဲစစ်ဆေးရမယ်။ပိုးရုံနဲ့ shopping သွားတာပါမောင်ရယ်။အော်အဲ့လိုလား။ဘာလဲမသွားရဘူးလားမောင်။မတားရဲပါဘူးကွယ်ချစ်တဘောချစ်တဘောချစ်တဘောကမောင်တဘောပဲလေ။ကဲမိန်းမရေမိုးချိုးမောင်တို့အပြင်သွားကြမယ်လေ။ညစာအပြင်မှာလိုက်ကြည့်မယ်။စစ်မန်ကကြပြားကိုဖတ်ပြီးတော့ပြောလိုက်ပါတယ်။ဒါဆိုရင်မအပြင်ကနေစောင့်နေချစ်မြန်မြန်လှုပ်လိုက်မယ်နော်။ Okay ချစ်စစ်မန်ပြန်ထွက်သွားပါတယ်။ကြပြားစစ်မန်နောက်ကျောင်းကိုကျင်းမောင်ရင်မောင်ချစ်ကိုလူလေးသေးမရှိအောင်ထားပေးမယ်။ချစ်ကမောင်ရဲလိုချင်တဲ့ရင်သွေးလေးကိုမမွေးပေးနိုင်ခဲ့ဘူး။အချိန်ကြာလာတာနဲ့အမျှမောင်အတွက်ခလေးမမွေးပေးနိုင်တဲ့ချစ်ပေါ်မှာအချစ်တွေရော့သွားမှလည်းစိုးရိမ်မိရဲ့ခလေးအရန်လိုချင်နေရဲ့မောင်ကြပြအပေါ်ညွန်ညင်လာမောင်ကြပြတွေးမိတိုင်းရှင်နေပူပူလာရဲ့မောင်ညာဘက်တိုင်းအိမ်မက်စိုးရိမ်မတ်လာတော့မောင်မသိပါဘူးမောင်ကြပြအပေါ်ထားတဲ့ချစ်နဲ့သစ္စာတရားကိုရှုံးမိမဲ့ကံကြမ္မာကြောင့်ပြောင်းလဲသွားမောင်တေလောင်ကြောက်နေခင်မိရဲ့မောင်ရဲ့ကြပြတယောက်မောင်ထွက်သွားတာလေးကိုကြည့်ကတက်ပြင်းချလိုက်မိပါရယ်မြတ်တောင်လေးခတ်မိလိုက်ချင်းအလိုအလျောက်မျက်ရည်ဥတွေကလိစင်းလာခဲ့ပါရင်ကြပြရဲ့ခံစားချက်တွေအစွန်ရောက်နေခဲ့တော့မောင်ကိုအရန်ချလို့ဆုံးရှုံးရမှကြောက်လို့ဖြစ်ပါရင်ချစ်ရမြ мян ရေချိုးအေးမိနေအောင်မယ်ခလီကားအောက်ကနေမောင်လှမ်းအောင်ပြီးတတိပေးလိုက်ပါရင်မောင်ရဲ့အော်တန်ကြောင့်မလို့အတွေးဖြစ်လိုက်ပြီးရေမြ мян ချိုးကထွက်လာခဲ့ပါရင်မောင်မိန်မဘလို့ပဲကြည့်ကြည့်လှနေတာပဲကွာစစ်မန်ကကြပြားကိုပြောရင်းနဲ့နမ်းမယ်အလုပ်ကြီးမြရဲ့ချောင်းစိုးတန်ကြောင့်စစ်မန်ဆက်ဖြည်းဖြည်းပြုံးလိုက်ပါရင်တားတော့တမီးတော့ထမင်းစားကြတော့မလားလို့ကြီးမြလာမိတာကြပြားတော့ပြင်မစားမှကြီးမြကြီးမြရဲ့စားချင်တာရှင်ပြောလေကြပြားဝယ်လာခဲ့မယ်မစားတော့ပါဘူးတူမကြီးရဲ့တူမကြီးတို့ပဲလွတ်လွတ်လပ်လပ်ရှောက်လေခဲ့ကြနော်ဟုတ်ကဲ့ကြီးမြကဲဒါဆိုနောက်ကြမယ်မြင်မြန်သွားကြတော့လေတတားကြီးမြကားထွက်သွားသည့်အထိကြည်နေလိုက်ပါရင်သူကိုယ်တိုင်လည်းဒီတူမလေးပျော်ရွှင်နေတာကိုပဲအငြင်းလိုချင်နေကြတာမဟုတ်ပါလားအခုလိုမြင်ရတော့ဒေါ်မြနန်းခင်တယောက်စိတ်ချမ်းသာမိပါရင်နေ့လည်ပဲတငယ်ချင်းသုံးယောက်စုံမိတဲ့အချိန်မှာတော့မလားနေစုံစမ်းခဲ့ပြီလားစုံစမ်းခဲ့ပြီကဗျာကြီးငါပြောတဲ့အန်ဒီကပကိုးမှာပဲနေတာတဲ့သူ့ဖုန်းနံပါတ်ငါရခဲ့ပြီပကူကငါအဖွားစီခဏခဏသွားဖို့နေလို့အဲ့ဒီအိမ်လေးစားအညုံငါတိရဒါဆိုငါတို့ခုပဲပကူသွားလိုက်ကြမယ်လေရန်ကုန်ကနေအရန်ဝေးတာမှမဟုတ်တာအေးဒါဆိုရင်သွားကြမယ်လေကဗျာကဗျာတို့တုံရမာလာယူလာခဲ့တဲ့လိပ်စာအတိုင်းပကူမျိုးကိုရောက်ခဲ့ပါတယ်ကဗျာဒီအိမ်မဲဟာကားရက်တော့မာလာရဲ့အတန်ချမလို့ကဗျာကားကိုအိမ်ရှင်းမှာရက်လိုက်ပါတယ်အိမ်ရှင်းတို့အိမ်ရှင်းတို့အိမ်ရှင်းတို့မလာရဲ့ခေါ်တန်ကြောင့်မလို့အိမ်ရှိရချန်ဆောင်ကတကန်းလာဖွင့်ကဘသူနဲ့တွေ့ကျင်လို့လဲသမီးတို့
ဒါ animation တော့အိမ်လာမသိဘူးဟုတ်တယ်သမီးသမီးတို့က animation နဲ့တွေ့ကြင်လို့ပါအော်အေးအေးဦးလေးတကားဖွင့်ပေးမယ်ဝင်ခဲ့ကြလေကပြာကားကိုအိမ်ထဲကြွေဝင်လိုက်ပါတယ်သမီးလေးတို့ကအန်နီနဲ့တွေ့ကြင်နေဆိုတာဘာကိစ္စရှိလို့လဲကွမလာအဖွားဆန်ဝင်ရဲ့မြေးပါအော်အန်တီနဲ့အတော်ဆန်ဝင်နဲ့ခင်ကြရလေသူ့သမီးမိသားစုကရန်ကုန်မှာနေကြရဆိုတာအတော်ကိုပြောပြဘူးလို့ကြားဘူးတယ်ကွဒါနဲ့သမီးတို့အတော်လှုပ်လိုက်တာလားအဖွားလွတ်တာမဟုတ်ပါဘူးအန်နီသမီးတို့ကိစ္စတခုနဲ့အန်နီစီလာခဲ့တာပါဒါဆိုသမီးလေးတို့ရဲ့လိုင်းကိစ္စကိုပြောပြလေအတော်ဆန်ဝင်နဲ့ပတ်သက်ပြီးတော့ရောက်လာတာဆိုတော့အန်တီတက်နိုင်တယ်လို့ကူညီပေးပါမယ်အချောင်းရင်ကတော့တမီးတငယ်ချင်းကပြကြောင်မှအန်ဒီရေကပြနေမဲဆပြောလိုက်တော့လေမာလာကကပြဘက်ကိုပြောလိုက်ပါတယ်ဒီလိုပါအန်ဒီတမီးဆပြောရမယ်ဆိုဇလန်အစအနေပြောပြပါမယ်ရှားပါတယ်တမီးအန်ဒီနားထောင်ပေးပါမယ်တမီးနဲ့တမီးယောက်ျားစစ်မှန်တို့အိမ်နောက်ကြတာဒီနှစ်ဆို၄နှစ်မြောက်ပါပြီအန်ဒီနှစ်ယောက်လုံးကတက္ကသိုလ်ကနေအတူတူတွဲလာပြီးတော့ဘွေးရမှယူပြစ်ခဲ့ကြတာပါအိမ်နောက်တန်လေးနှစ်ထီကိုကလေးမရခဲ့ပါဘူးအန်နီ။ဆရာဝန်စီစစ်ဆေးခဲ့ပေမဲ့လည်းနှစ်ယောက်လုံးချုံရင်းချက်မရှိဘဲနဲ့ကလေးရဖို့ခက်ခဲနေကြတာပါ။မောင်ကိုရိုင်းကလည်းကပြကလေးမရခဲ့လေအချစ်မရောက်ခဲ့ပါဘူးအန်နီ။ကပြရောမောင်မကလေးအရန်လိုချင်တဲ့သူတွေပါ။မောင်ကတော့ကလေးဆိုတာမိဘတွေရဲ့ကံတရားနဲ့ဆိုင်တယ်လို့လက်ခံထားပါတယ်။သူ့ဘေးမှာကပြရှိနေရင်ကိုသူ့အတွက်အရာရာပြည့်စုံနေပြီလို့လည်းအားပေးပါတယ်အန်နီ။ကပြားဘွားမှာမိခိုးစရာဆိုလို့မောင်တယောက်ပဲရှိတာပါကပြားမိဘတွေရှေးစင်နောက်ဆက်ကပြားကျောင်းပြည့်ရဲ့အချိန်မှာဆုံးသွားခဲ့ပေမဲ့မောင်ရှိနေခဲ့လို့ကပြားစိတ်ထိန်နိုင်ခဲ့တာပါအန်တီမောင်ကကပြားဘွားရဲ့အချစ်ဦးနဲ့အချစ်ဆုံးပါဒါပေမဲ့လွန်ခဲ့တဲ့နှစ်ကကပြားအရန်ခင်ရတဲ့အမတယောက်ရင်ဖွင့်ခဲ့ပါတယ်သူတို့လည်းကပြားတို့လိုအိမ်တော်သက်သန်ကြတဲ့အထိခလေးမရခဲ့ဘူးတဲ့သူယောက်ျားလည်းသူ့ပေါ်အရန်ကောင်းတော့ခလေးမရလဲအဲ့မှာကြီးနေခဲ့ပါတယ်။ဒါပေမဲ့အချိန်ကြာလာတာနဲ့အမျှသူ့ယောက်ျားခြေလန်းတွေပြက်လာခဲ့တဲ့အန်တီ။သိနေပေမဲ့သူ့ယောက်ျားအပေါ်မချုပ်ချယ်ခြင်းလို့လှုပ်ထားခင်အချားမိမတယောက်နဲ့ကလေးရသွားခဲ့တယ်။နောက်တော့သူတို့ပြဿနာတွေဖြစ်ပြီးကပြားနဲ့ခင်တဲ့အမှသူ့ယောက်ျားနဲ့ကွာရှင်းပြက်ဆဲပြီးတော့နိုင်ငံခြားကိုထွက်သွားတာပဲအန်တီရဲ့။ကပြားအစ်တမိမနိုင်ငံသားမသွားခင်ကပြားကိုရင်ဖွင့်သွားခဲ့တာပါအန်နီအဲ့ဒီကတည်းကမှကပြားဘလို့မှအိတ်မပြောတော့ကပြားအတွက်အိမ်မက်ဆိုတခုလို့ဖြစ်နေခဲ့တာမောင်ကကပြားပေါ်သစ္စာရှိပြီမဲ့အချိန်နေနဲ့ကံကြမ္မာကြောင့်တခုခုလဲချော့သွားမအောင်ကပြားအရန်ကြောက်လန့်နေခဲ့ပါရဲ့အန်ဒီကပြားစိတ်ကအရန်အစွန်းရောက်နေပြီမဲ့ကပြားသိပါတယ်ဒါပေမဲ့ကပြားစိတ်ကိုကပြားမထိန်နိုင်တော့ဘူးအန်ဒီကပြဘလုံးမမခံစားနိုင်တော့ဘဲနဲ့ငိုလိုက်မိပါရင်တမီးရဲ့မငိုပါနဲ့အန်တီနားလေပါရဲ့ကွယ်အန်တီတော့မိမသားချင်းကိုချင်းစာတက်ပါရဲ့ကွယ်အန်တီကိုရိုင်းကလည်းကလေးမရခဲ့လို့အရန်စိတ်ပင်ပန်းခဲ့ရပါရဲ့ကွယ်အန်တီတော့ကလည်းတမီးလိုအယူတစ်ပိုင်းဖြစ်ခဲ့လို့မလို့ကြံမိကြံရအမျိုးမျိုးကြံခဲ့တာပဲနောက်ဆုံးသွေးသားဆုံးခံနေမှမှသားလေးကိုခက်ခက်ခဲခဲနဲ့ရခဲ့တာမှတမီးရဲ့အခုဆိုတားလေးအသက်က10နှစ်ပြည့်ခဲ့ပါပြီ။အန်တီကိုကူညီပေးတဲ့လူကြောင့်ပြောပြပေးပါနော်အန်တီ။အန်တီကိုကူညီပေးခဲ့တဲ့ဘဘကြီးကအရန်ကြည်ညိုစရာကောင်းတဲ့လူတယောက်ပါ။အန်တီနဲ့ဖျားပေါ်မှာတွေ့ခဲ့တာ။အန်တီဖျားပေါ်တားလေးမရခင်အချိန်တုန်းကမနဲ့ဆိုအမြဲအတိတ်ထံဝင်ခဲ့တာသမီးရဲ့။အဲ့ဒီအချိန်တုန်းကပဲဘဘကြီးကိုတွေ့ခဲ့တာပေါ့။ဘဘကြီးကအန်တီကိုလက္ခဏာဖတ်ပြီးတော့ကလေးရခင်ရှိတယ်တဲ့။ရရပါလောက်ခိုင်းခဲ့တယ်။အန်တီလည်းဘဘကြီးပြောတဲ့အတိုင်းယုံယုံကြည်ကြည်လှုပ်လိုက်တာပေါ့။အစီရင်တွေလှုပ်ပြီးတပတ်အကြာမှာတားလေးကိုကိုဝင်ရှိခဲ့တာပဲသမီးရဲ့။ဒါမဲ့အန်တီကိုအစီရင်ပေးရဲ့ဘဘဆုံးသွားပြီသမီးရဲ့။ရှင်။ကပြားတယောက်ဝန်းနေမိသွားပါရောရင်။ဒါမဲ့သူနေတဲ့ရွာမှာသူ့သမီးကဆက်လုပ်ပေးနေတယ်လို့အန်တီကြားတယ်သမီး။သူ့သမီးကဘဘကြီးထက်ပိုတော်တယ်လို့လည်းပြောတန်ကြတယ်ကွ။တရေဝင်ပူးတဲ့လူတွေပြုတ်စားတဲ့လူတွေကိုလည်းကုပေးတယ်။ကိုမကြိုက်တဲ့လူကိုကြိုက်လောင်လည်းလုပ်ပေးတယ်ကွ။အဲ့လောက်ကြီးတောင်လားအန်ဒီ။ဟုတ်တယ်သမီးရဲ့။ तू ကအောက်လန်းသုံးတဲ့လူတော့ပြောတဲ့ကြားဘူးတာပဲကွ။ဒါမဲ့သမီးစိတ်ဝင်စားရင်သွားကြည့်လိုက်ပေါ့ကွ။ဟုတ်ဟုတ်အန်ဒီ။အန်ဒီပေးတဲ့လိပ်စာကိုယူပြီးတော့
ต้องอย่างตาช่างเอาเปลี่ยนลาเกบารอเองกระเบียนี่เอ๋อยู่ที่เกตัวมาละมาลาไม่ไล่ไปงาที่เกตัวมาบ่ฮะจำเหรอไอ้นี่เบียวบ่อยาส่วนไอ้นี่ลูกบีเกเรปป้าไปอ่ะพยายามเดียวเลือดดูสูบไปไหมตัวเดียวเบียวซาร่าเลือดสูรออ่างเล่นเสียมาลาไม่ติดอยู่เนาะหัวป้าไปเนี่ยนิ่งเล่นตัวเองไปลุล่มเลยป่วยอ่ะวิ่งไปรอบเปลี่ยนไปอ่ะแต่เล่นไม่พี่ เอาเลยไหมพี่ฮะงาคิวมาใส่บุปผีกูมาเช็ดแต่ดูรามาเช็ดหลังลบในในสุกเลยอะงาจวดคลี่ยาวเลยลบไปในเมสุระงายงจีเอ๋งาเอ๋อยู่ตัวกูตัวเมลุส่งเพียบไปตัวไอ้บุยแอนดี้บีเรนลิซ่าอยากส่วนปกูอันนี้จะรอเลยตัวยาเลยอยู่อะไปฮะเอ๋เนี่ยตัวจังตัวบีร์ยังเข้าในนี้อะไรกับยามาเอาพอเพียบขอตัวไหมฮะมามาอารมณ์ไม่ไหลเนาะงาเดียวเทตัวไหมกับยาสก้าวส่งที่เจ้าไล่ไปเลย กับยายเอ๋เสมาไม่ไหลเงาเนี่ยไล่ไปมาบ่ฮะนี่เนี่ยงาหลวงงี้แกมาปังไหลตั้งยี่เจนุ่ยป่ะเนี่ยจวนงาหลวงไว้กูยี่ปีบ้าไหมเฮ้เจ้าสุว่าฮะงาตะเกียเจ้าจะมาตั้งยี่เจนุ่ยไปกับยายเอ๋เจ้าสุรายมาเปียวว่าเนี่ยเฮ้ยวะเช่เช่ตะเกียงาฮีไม่ว่าตัวมันหลุดสองพี่ปีละเช่ตะเกียตัวมาไม่มาเอาแล้วก็สาวเนี่ยมาเอาส่วนเลยมองยังคงมาหนีแกลิ เช่มาลารูปอยู่ในเวทตัวไล่ตัวไหมเช่ตัวไม่เลือกสองเพียบีมองไล่เข้ามาไม่เช่เช่ก็วิ่งมาเดียวเทมันลุนายงกุยไม่คลีต้องยาวเทเอล่าวิ่งตัวลงมาเก้ามูเช่ยายฮีแมยว่าปกุมยัวนี่ออกมาน่าเทเซไม่เล่าตัวยาละเช่นเอ็ดูมาลาเนปุยต้องยาวลงซีไม่ชอบบ้างตุรุนี่เอาเลยมาตั้งยังเจนุ่ยเวมันนับเสียงตัวจ้าไหมทีนี้ก็มีมาคุยอยู่บี แล้วก็สาเลยเชื่อไหลไหมเนาะเชมันนับเสียงมันนับที่รถมาของสั่งไปเจ้าสู้ว่ามามาลูบ่าวเฉยเลี้ยมยาเรื่อยจ้ามาเจ้าสู้ที่ไหนมาลูบ่าวกว่าเชื่อเล่าเฉยเนี่ยยังมันทำยังมามาไว้หลับไปไหมทีนี้จะไปมามาต่อไปเนี่ยเองมาเป็นนานนี่นี่ไรเนาะเฮ้ามาพงเดินจังลูมาลาพงไก่ไล่ไปมาไล่มันนับเสียงอารมณ์ยังไม่ว่าตัวไหมเนาะมาว่าไล่ปุ๊บไปมาเนี่ยนี่เนาะไล่มาลามีอะ ไล่มาบอกกับยายไงเอาปุ๋ยว่าไล่เข้มไหมโอเคโอเคถ้าส่วนยิ่งแม่พี่มันแน่ใจง่ายอยู่ไล่กันจ้าเลยพงษ์ชาไล่ปีอันนี้กับยามยันลงไม่ท้าไล่ปารอเองน่าจะนี่มันแน่มารอนี่นู้นเหรอไปไล่ลูกเช่นจ้าเลยเอาปุ๋ยเสมาเห็นสกังจำลูกมาลาเนี่ยปุ๋ยยันนำไม่ไล่ไปเสมาเนี่ยเนาะงั้นเราไม่ก็เนี่ยไม่ยานเลย ตั้งยังเจียมหมดที่แค่นี้เนาะงารู้ว่าไม่ยากเลยไม่ยุ่งลำหอบผู้อาปูมาชาจินโลโก้เอซีซีนี่อะมองยังตุลุนี่ก็สามนี่วันนี้รู้น่าจะรู้ไหมตัวใจยาวเนาะมาลาเนี่ยปุ๋ยนี่นุนี่ก็น่าเข้ามาเจงาเชียวไว้ทั้งหลายตัวไหมเนาะอีกกี่ปีกับยาโรกาปกูยาวค่ะยังฮีแมนยาโก้พี่เจมองลาเกวารีชาเลมยาพิโล อัจฉริยะริกาพงชูลาบารีอัจฉริยะมีมารอเลกุยมีพิกาก้าโกตติธามายาบารีย่าฮิเมมียาเขียนจิอาลาโลมาชังกุยามาพิบารีก้าโอเอยามาเอเคบีเลเนกุลาเคจาบารีนี่เลนนายลายาฮิเมยาโกยาเคบารีย่ายาเจชาวกาลุริเลมีบีนัสยามาเอโงยาลาเคบารีเชนเอหุนไลตานเน เลี้ยวตาจะตีรีท่าตาบารอเองเลี้ยวตาเตรียมยาหนาวเดียวจีไลมีบารีเสมางาเชียกอุสังกาเวลาเกบารีโดซาโดซาเสมาขอบีรอเวลาเกบารีเวลาเกลีอัตตังาโจชันเสียกังลาบารีเลี้ยวตาเอเนโกเวลาบารอเองอะกับยาเป็นสักกูอันยันไปไลบารีปุ่ยยอมมาลาวาอัตตูดูเป็นเป็นเสะไปทางไลบารี เสมากูไรเมจังหวะไปตุรุตีเอโดซากะอัตตาเช่าเซลเอาไปชีดีเอลุติทาราวะอะคูตุรุชิมาไทยนี่เอไม่มาจิกะอัตตาชิเซลเอาชิกะข้ากงบีเอโยมยาตับใจมยันทากะมยันลงอัตเทโกเนวินิบารีเจเอ็งลงเลยตรีเซนเอโยรีเนโยดุเนปวยจานิบารีมินัวบากิซันชิลุเลยโดซาสุระอพวาลาคัมยะ เสมาไม่ไล่ไปเฮาเด้งาเวกับยาเจ้าไส้กูเทิงชงไล่ค่ะลายยิงกิซาอัตเวอกูนีตามไล่ไป
Shona tauta nama, nyame inche. Eri nyame ama. Ame ta se in tepeita ne. Nyabe buzo bio, loya su down in pinine. Ho get pa. Leota e bingo yautane. E ne ka nebi, jang lepwe yi danjigo, jang like ya parore. Leo salo, eri ji dan jamlo, tepio tetimia tatwa parore. Eri pao jia. Makansu watakane, tu de loem yemi en oce. How did it be? Not a karma, said the matata. Kuna, a poi wingria, the pianet tania. A good trilla, my way, piantare capia, eh? Being a poi bozia, the seed of our net do need a ha. Boya, what tabby rob your library. Dame hung, a loti jenny. Do you cook a gay young like a bimaro? Did I me pianje muha? Capia up your library. How dolly, how barry? Turulia, cook a gay. Changu miangu lage rapibi, pitching up his obi, gabian senago, layo laja parori. Shua an alpet do dango, len shout lage bari. Shua an alpet do dango miang mimare, seri desu shi barin. Moi, chi yemo lavi. Seri puine cananaya ano. Hodesime, maroniole yampimene viha. E, dasu in piawa debi, nga jovo itema atuine kibare. Sign and Nazarawa. Gabia dia, pay up what demlo chilen lalite ma. Nina de culo, Nelumia tewiniga, Sabin puri shopwane a pao diaga. De culo, a yumiane, Nimaga on pinivari. Eri a pauha, Gabia, len you to be. Ni dokayatome, ni dokayatome. Yopiro, let him up be so near a yoklego gaintaga. Shoo, doruni. Makali noodalime. Oh, a barrel clay. A loopyo ye, let him up be so near a yoklego. Gully tote the low did the chin so ye. Biobi, trappy, dawaring. Same manane upon old Gibby, Gabia canago mopambio, Biokui dawari. Chit. Semadia, panlai bari. Gabia. Tangye din yogale. Gabiago tibio, sebu da warri. Simen gabiago tilaka, piavo de la kebari. Piane minima wima. Wane lotare dangliye kubiaboma. Shoki wisone, ludi out tiny bari. Papilale ludido. Simenga, kuna a humane drigabonga saka. Duro dino yola bongo. A two a tang piopia like barri. Shoki wisone luziga. Debo da daga. Quali de cune, bien sin la gibari. Jo luli, luli me ma da di laba. Aba si se bitawa. Simanga, aba be a sego, jung yung tijine, di laibari. Cana a damaro, gabia nula barore. The mili o tiara, bubin togari miala bala gue. The mili jindu lo tinide a dao. The mi o tabiolo, aba tibi bari gue. Jindu isura. Mibari to a yedana the bawa gwe. Tide mibari ma shara gwe. The two are yendu yabi me. Lima yinti yet tata miru by sign jare. The two mibari aro. Asa the tello tata mimu by sign jare gwe. The two the turi aro. Tilam mepizo. Nyay mimi yet tata miru by sign jare gwe. Diang ne diang madu wow gwe. The mi kulu unlampi yam yun at lo yu mesui. Tami mai mea jama bo. Ke, baba, tami o diwa lima pike. Kalin lo jine kaisa ne pata bio. Pia me deku bio piame. Ho, baba. Ho, lunge ne bang tong se lao tong abo tami e. E lo asaji ga bio pia lai pari. Nya hi me yama. Mao yi ke ne metu zaro limia nia ha. Tabo kanga, jatu yu adari le chicha pari. Nya hi me yu a nao pamaro. Dotan to dega, shaga luri, dore a melai, wako nyinture logo, loja bari, shabi pele male, tam yang ni shi e dredamlo, nasha pashare luri, nyala bari, a me malai, nama panduri garo, shab yin saba kinuma, saba side to side, ama denied by a lowly lo de luwalo, a tamu wenza puja bari, turum yahime yaha, Ainji Tonga Lauta Shibari. Dabime,
မျိုးနဲ့အတော်ပင်အလံဝေးလာပါတယ်။ရှားသူရွာသားတွေအလုံးကိုဝန်းစာကိုကိုဘာသာရှားစာကငင်းငင်းချမ်းချမ်းနေကြပါတယ်။ဒါပေမဲ့သူတို့ရွာမှာဖျားတရားကိုကိုွယ်သူထက်နတ်ကိုကိုွယ်သူကပိုပြီးများပါတယ်။အောက်လန်းပညာကိုလည်းလိလာလိုက်စားကြပါတယ်။မောင်ရီကဲဆိုတဲ့နာမည်နဲ့လိုက်အောင်အေးစီးနေတဲ့သူတယောက်ဖြစ်ခါသူ့မိမမတ်သူစာဟာရွာမှာအလှဆုံးဆိုရမှာပဲဖြစ်ပါတယ်။မောင်ရီကဲကအမဲလိုက်ပြီးအသက်မွေးသူဖြစ်ပါတယ်။မောင်ရီကဲအသက်40အရွယ်မတ်သူစာအသက်35နဲ့အရွယ်လောက်ထိသူတို့မိသားစုမှာခက်လေးမရခဲ့ကြပါဘူး။မတ်သူစာကခက်လေးအရန်လိုချင်ပေမဲ့ကလေးမရပဲဖြစ်နေပါတော့တယ်။မတ်သူစားကလေးများတဲ့အတွက်စိတ်ထဲအမျိုးမျိုးကြံမာတော့တယ်။ဝိုင်းစိန်ကကလေးကလည်းအခုထိငါတို့လင်မြားကြမှာဘာလို့မရလဲမသိတော့ပါဘူးဟာ။သူစားတယောက်ညီးလိုက်ပါတယ်။သူစားရွာတောင်ပိုင်းကနတ်ဆရာမကလေးရောက်လုတ်ပေးနိုင်လားမသိဘူး။သွားမေးကြည့်ကြမလား။ဝိုင်းစိန်အကြံပေးချက်ကြောင့်နှစ်ယောက်သားနတ်ဆရာမစီသွားပြီးပြောပြလိုက်ပါတယ်။သူစားတို့သွားတဲ့အောက်လန်းဆီယာမဟာရွာအနောက်ညောင်ပင်ကိုညဘက်အသားစိမ့်နဲ့ပူဇော်ဖို့ညွှန်ပေးလိုက်ပါတော့တယ်။ညောင်ပင်မှာရှိနေတဲ့သုတာဆောင်ဘလူးရှိမန်းကိုသူစားမသိခဲ့ခြင်းဖြစ်ပါတယ်။မောင်ရီကဲကတောတက်သွားတာမို့ညဘက်အိမ်မပြန်ရောက်မဲသူစားသိပါတယ်။ည10နာရီလောက်မောင်ရီကဲတောလိုက်ရမှရခဲ့တဲ့သုံးဝက်သားကိုယူကညောင်ပင်အောက်ပူဇော်ပါတာလိုက်ပါတယ်။ပူဇော်ပါတာပြီးသူစားတယောက်တားဆုမြမြတောင်းကရွာလေးကိုပြေးဝင်ခဲ့ပါတော့တယ်။သူစားနောက်ွယ်မှာညောင်ပင်ဆောင်ဘလူကတောဝက်သားအစင်ကိုစားပြီးတော့ကြံခဲ့လိုက်ပါတယ်။လအနေငယ်ကြာပြီးတဲ့နောက်မှာတော့သူစားတယောက်ကိုဝင်ရှိလာခဲ့ပါတယ်။အာခေါင်းမူတယ်ခေါင်းမူတယ်ယောက်ျားရဲ့သူစားရဲ့စကားကြောင့်မလို့မောင်ရီကဲအနားကိုပြေးလာခဲ့ပါတယ်။အဲ့ဒီအချိန်မှာတော့သူစားတယောက်အော်အန်နေပါတော့ရင်ရွာကလက်တယ်နဲ့ပြချလိုက်တာနဲ့မတ်သူစာမှာမတ်သူစာညီကိုဝင်နှလားရှိနေပြီကွရွာကလက်တယ်စကားကြောင့်သူစာနဲ့မောင်ရီကဲအလွန်ပင်ပျော်နေမိပါရင်လင်းများနှစ်ယောက်လုံးအသက်အရွယ်ကြီးမြင့်ပြီးမှအခုလိုကိုဝင်ဆောင်နေဖြစ်ခါအတိုင်းမသိပျော်ရွှင်နေပါတော့ရင်မောင်ရီကဲဟာအရင်ကထက်အလုပ်ကိုပိုကြိုးစားခဲ့ပါတယ်တော်တဲ့ခဏခဏဝင်ကအမေကောင်လေးရှာဖွေနေပါရင်သူစန်းနာကမတ်သူစာကိုဝင်ရှိကလေးကအသားကလွဲကဟင်းသီးဟင်းရွက်လုံးဝမစားတော့ပါမောင်ရီကဲဖို့အသားဆိုဒီမှာသူ့အတွက်အလွယ်ဆုံးပဲဖြစ်ပါရင်သူ့မိမကိုဝင်ကြောင့်ချင်းချင်းတက်သည်လို့သဘောထားကတောထဲမှာအမေသားကောင်လေးဖမ်းပြီးမိမဖြစ်သူကိုကြေးပါတော့တယ်မတ်သူစာကိုအိမ်မှာထားခဲ့ကညအိမ်ညနေတောထဲထွက်တဲ့နေတွေမှာအိမ်မှာအသားများပို့ပို့ရှန်ရှန်ထားခဲ့လေမောင်ရီကန်းပြင်ရောက်တဲ့အချိန်မှာတော့အသားတွေကုန်နေပြီပဲဖြစ်ပါတယ်အသားချိန်၃လပိတ်တာကိုတရက်နှစ်ရက်နဲ့ကိုမတ်သူစားစားပါတော့တယ်မောင်ရီကန်းစိတ်ထဲမှာတော့သူ့မိမကိုဝင်နေမို့အထဲကကလေးကပါစားတယ်လို့တွေးနေမိပါတယ်တောသူတောင်သားတွေဟာအသိပညာမကျွဲပေမဲ့မိမဖြစ်သူကိုတန်တရာမဝင်မိပါပို့ပြီးထူးဆန်းလာတာကတော့ကိုဝင်လာရင်လာလာနဲ့အမြမတ်သူစားဟာမျက်နှာများတချောင်းချောင်းကျလာပါတော့တယ်အယိုးပေါ်အရေးတင်တာရှိပါတော့တယ်နေကင်းဘက်ဆိုအပြင်မထွက်ဘဲညမှာအပြင်ထွက်ပါရင်နေလေနေကင်းဆိုရင်အခန်းထဲပရင်ပေါက်မဖွင့်မဲအခန်းထဲမှာကုန်နေပါတော့တယ်ဒီလိုဒီလိုနဲ့မတ်သူစားနေစီလာစေမွေးရက်နဲ့နီးလာခဲ့ပါတယ်ဟေးကောင်ငါပိုက်စားတယ်ဟေးကောင်ငါပိုက်စားတယ်ဆိုတဲ့စကားကြောင့်မောင်ရီကဲကြောင်သွားပါတယ်အမှန်ဆိုမတ်သူစာဟာမောင်ရီကဲထက်၅နှစ်ငယ်ပါတယ်။အိမ်တောင်တက်တန်တလျှောက်မောင်ရီကဲအပေါ်မှာမယုံမသိမပြောခဲ့ဘူးပါ။အခုစကားကြောင့်မလို့မောင်ရီကဲကြောင်သွားရပါတယ်။ဒါမဲ့မတ်သူစာမှာနေစီလာစီကိုဝင်ကြောင်မလို့သွေးလေခြောက်ခြားလာလားမသိဘူးတွေ့ပြီးစိတ်ထဲမှတ်မထားပဲ။အေးပါမိမရဲ့နင်ကစာပဲစာလုံးအာကြီးရဲ့။ငါခုနကကြွေးထားတာလည်းမနေဘူး။အခုစာနေပြန်ပြီလား။မတ်သူစာပိုက်ကလည်းဖောင်းကားနေပါရင်မောင်ရီကဲမတ်သူစာပိုက်ကိုကြည့်ကမင်းမဲစားတာလားမင်းမေပဲစားတာလားငါလည်းမသိတော့ပါဘူးကွာတော်တော်အစားပုတ်တာပဲတော်တော်အစားပုတ်တာပဲလို့ပြောပြီးတောရဲကဖမ်းမိလာတဲ့ရုံကိုအရေးကွန်စုံနေပါရင်
ไม่ไหวเงยเยาจะไปไหนลูกขนาดน้องงาโตตัวถ่ายไลน์เอาไหมไปไหนลูกโตตัวถ่ายไลน์เอาไหมสุก้ามองยังแกปีตัวบารอเลยมองยังแกเปลี่ยนลาลาเน่ยิ่งลายเลยยิ่งกวนจำลูกจ้องจ้องจ้องเพื่อตัวบารอเลยตัวไม่มากะช่วงจะกาลงหูเส้นสายนี่บารอเลยฮะแม่ตัวจ้าเนี่ยบารูได้เลยแม่ตัวจ้าเป็นจำมาเลยตัวยิ่งยาเป็นจำนี่บารอเลยแม่ตัวจ้าสิกายงกางหูลุยไล่บารอเลย เอ้ยลูกไม่ใช่อาบุลีฮะงั้นจะจุยมาบ่ฮะแม่ตัวจ้าก็มันพี่เรียกปงเซนเน่จีนีดีมามองยังแกก็รายเมจะเต็มยาชาตัวบารอเลยไม่ยาวไม่ยาวงั้นสามีสบีมองยังแกเลทเฮียยงโอลูกสาวไล่บารอเลยมองยังแกจังบีรอจีนีมีบารอเลยตุ้มยาสิเชตเตเตมารอตุ้มไม่มาช่วงอากาศไล่วาซาเนบีเว็บจะบารอเลยจริงลูกเน่ แม่ตัวจ้ามุ้ยแม่นิวช่างลากเกวารีเอ็ดดี้นี่ก็ลากเวนี่บ้างแม่ตัวจ้าก็ยาเป็กกูไหนลากเรก้าไปน่าลาบารอเลยอ่ะอเมลีอ่ะน่าเร่น่าเร่อเมลีน่าเร่น่าเร่โอ้แต่งาเจ้าเสียเก้าหนีไปมองยี่เกียช่วยกันเล็ดเต็มที่ตัวไล่ไปมองยี่เกนี่เล็ดเต็มเจ้าละเน่ชี้ชี้เต็มยาช่วยกันคุยกัน ตัวเองไปกูจีก้าอุ้งนี่พารอเลยมองยังแกอยู่เล็ดเต็มไม่มาว่าเตรียมยานาเดียวจีไลมีบารีเอ็ดดี้นั่งมาเบ้เอตันเนจีเน่แม่ตัวซาเตรียมมาอุ้งนี่พารอเลยเนี่ยเอาตาเจ้าสิ่งกูมีเลยค่ะเตรียมพี่เวลาเก็บบารีอยากกูไหนกันนี่นานี่ไปฮะไปรู้มามุ้ยไหนเมย์อยากเสนอไหนดีดีมามุ้ยลีพารอเลยอุ้ยอุ้ยสุเร่คลีแต่เนจู และแต่ไม่มาจีก้าคลีโกจีก้าเจ้าขมันลีลีออนไลน์บารีและแต่ไม่มาแต่เจ้ามองยังแกเท่าเจ้าเวลาเกบารีและแต่ไม่มาไกลทางเกลีโกจีก้ามองยังแกเจ้าเนี่ยหมอแทนชาตัวบารอเลยมวยกินสักคลีลีเดียวแยกแค่นาโกฮะอเมย์มีเมเนสวาปาวนีบารีอุ้ยลูกชะออนไลน์ตาเน่ตัวมีอะไรยากาตัวมีอะไรอสุยมีปานีบารี มองยังไงไม่ไม่มาไปลุลีมวยร้าฮะงั้นเราไปลุลูกจำเลยและแต่ดอจิกาพยองไล่ไปมาตุสากาโรอียาเรมีมีตัวราเวพเชปารินมองยังไงไปลุลีมวยชัดเจนตั้งเป็นระยะละมาแต่ยังว่าใครแต่เด็กต้องยับยิ่งลุ่มตั้งไหนตั้งไม่ยาวรู้กูไปลุลีอาแต่ยาวลุ่มซ่าเลยลุงาจ้าบุเรมองยังไงดอยอาจะโน้ตตู้พี่บ้าบ้า ดีกลีอาจะโน้ตแต่จีมาช้าๆเบาๆมุ้ยเกล้าบ้าบ้าจะโน้ตจะโน้ตแล้วเนี่ยไปรู้ลุ้นแต่ยังมาเลยบ้ามองยังเกล้าเนี่ยไปรู้มาแต่ยังบ้างไปรู้สบีเม่ตู้เย็นด้วยลิฟต์สินีราจังเม่เพื่อไปดอยาไปรู้ลิมาเพื่อไหนมาอู้บ้าจะโน้ตต้องยังเช่นบีบ้านอ๋อที่เกี่ยวต้องยังมาเพื่อกี้ดีว่าจะคู่กับเจดีส่วนจะโน้ตกูเลยตัดไปไม่รู้กระดิบไปไปเลยบ้า มองยังไงงานไม่หมดยันต์นั่นลงงานที่เกี่ยวข้องกับพี่ไหมต้องยังเช่นด้วยช่วยพี่ตั้งนานจะคู่กับพี่งานที่เจ้าช่วยดูจีจีพูดเปล่าไหมมองยังไงเนี่ยแล้วแต่ดอจิโร่กระดิบอยู่กันแล้วแต่ดอจิเอ็มพีเอ็นทำอะไรปัจจุบันส่งนี่มันเนี่ยมองยังไงเอ็มพีเอ็นทำอะไรตานี่ช่วยตาหรือจะลงเล็บพี่นี่ไหมมองยังไงบ้าพี่รู้เลยว่ามองยังไงอะไรไม่ไล่ไปไม่มาตีเดียวละ ตาสีนุ่นยาเลิกเว้ยมาพาตัวชาปูที่หลุดตาสีเอาจุ่มออกมาส่งหัววิเดกว่ามองอีสักการเจ้ามองยังแกดูเรื่องมาใครไหมเลยจะตัวไว้มองยังแกอาบ้าพี่จ๋าเลยงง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 ง
ေးလိုက်ပါရင်နှစ်ရက်မြောက်တဲ့နေမှာတော့ကြားလိုက်ရတဲ့တည်ငါမောင်ရီကဲဘလို့မှစောက်တရမြဖြစ်သွားပါရင်ညာဘက်ပိုက်ချတဲ့ตาမြင့်ထွန်းလာနဲ့ဖိုးတောက်တို့၃ယောက်စလုံးရင်းနှစ်တည်တဲ့တည်င်ဖြစ်ပါရင်တိတ်ဆုံးသားသူ၃ယောက်လုံးမောင်ရီကဲရဲ့တငယ်ချင်းတွေပဲဖြစ်ပါရင်ရွာခိုက်တိုင်းရွာခိုက်တိုင်းငါတို့ရောဘလူးဝင်စားတလားမဟုတ်ရင်တရေတွေဝင်စားတာလားမသိဘူး
ชาวเรือลุยมาดูกูเล่าถ้าลูกคุณรู้เพี้ยด้าเอ้ยลุงเนี่ยตีเอาตะเป่าเปลี่ยนหนีจานาโก้มองยิ่งแกจานาเรตเรนุยเจ้าสิเป็นลูกเป็นเนี่ยเอ็งอุปยานลาเกลัยไปโอ้ตายเนื้อสูบานอ่ะตาสนิพี่ตุตุซาแต่เพี้ยไปมองยิ่งแกหัวมีนานเนี่ยยาวใจเขลี่ยวมุ้ยเกลียคุณรู้เลยมั้ยสูดอ ตุ๊ซาเปลี่ยนแต่งจากมองยิ่งแกปุ๊บอยู่สักเดียวมีเพื่อนตัวไปต้องยังมีเอาแต่หนีมารอและแต่ดอจีมองยิ่งแกสีปีลาเกวไว้มองยิ่งแกเนี่ยมันลองคลีมวยเนี่ยตีตัวอะไรเด้งานนี้เอาเปลี่ยนสักการ์แม่เนบีนี่เป็นลูกส่งเพื่อนมาเลยมองยิ่งแกต้องยังสั่งลองได้ใส่หมูมะฮอบูเนาะงานนี้เอาตั้งนานแล้วต้องยังลองพงเวปีเกียต้องยังด่วนลืมตีเรนนี่เย่ลงมาชีบูเฮ ไปรู้เรื่องมาแต่ไหนตีว่าเราสาลิเม่ดอยาจะนอนเชื่อมาไม่พี่จะนอนเดียวเธอเอซิซิลินี่พี่สิเนี่ยเนาะที่นี่มันลุ้นสิเนี่ยพี่อยากเนี่ยแล้วแต่ดอจีทัดตัวไว้นี่ว่าสุรามุ้ยหลานเอตาตมีรีจูเป็นนี่ว่าสิมาแต่งสวยนี่ว่าสิมีตาทากาจะจาราตาพี่ไปอ่ะคุณรอมองยิ่งเขาคุยยันตุยลี่เนี่ยนั่งลงเตะเด็กอ๋อ จานเนี่ยทุกาแต่ยามาจะแค่เงยจ่าตัวแข็งซานี่ยาไปจันไหนเลยตู้เย็นด้วยด้วยตู้ตะกูดาปีไล่จะมาเองคุณรอมองยังแค่สิ่งกูเดินไล่ไปเฮ้ยเด็กงาลูกอ่ะไหมงาลูกมาพี่ไหมงาลูกอ่ะไหมงาไม่ใช่งาเย็นด้วยปลื้มไหมงามาตั้งเพื่อใจอพยพมาเลยแต่ยามลงเนี่ยแต่ส่งช่วงตอนไหนเนี่ยเอ้ยลูกดูไล่พี่ ตะขามามาตาผู้เรตแทงอีโก้หมอชาไล่ไปเนี่ยกูน่าอีโจจีมารอแม่ตุซาเอ็งนี่ไปแม่ตุซาเปียคลีโก้ภาษาเปียคาชูไล่ไปคลีโก้เอ็งเอาแผลคอตาเปียนามารอภาษาโก้ละวันเนี่ยเปียคานั่งลงเจเจโก้ท่านเนี่ยทุชาไล่ไปปีอันเนี่ยตั้งแต่งตัวกันยังไล่ไปเลยแม่เนี่ยแม่ตุซานู้นล่ะเนี่ยขามารองักลี งาลูกคลีตีตัวไปมองยิ่งแกอ่ะเปลี่ยนไรไปมาเตียวมาเตียวงาคลีมาเตียวนี่นี่นี่งาเอาเลยนะมาตุซาเย่ใส่ไทยมาฮะนี่นี่นี่มาตุเลยมาตุซางาเนี่ยเอาจ้าลีป้าป้าเอาจ้าเลยงามาเอาจ้าไม่ใช่ไม่ใช่นี่งาคลีอยู่ตั้งไรด่ะตัวงานามลานี่งานามลานี่เปลี่ยนไปอันนี้มาตุซาเดียว พี่น่าสั่งลิโก้มาเลยค่ะงักคลีงักคลีสูบอยู่ชินีปารอเร่แม่ตุ๊ซ่าแม่ตุ๊ซ่าไม่ใช่กูเที่ยวลิกว่ามองยิ่งแกเป็นลูกเป็นข้อข้อข้อมีอะไรเป็นเสียงพี่ตัวปารอเร่เอ้ยนี่ก็สาบีตัวหนูตาหนูแม่ตุ๊ซ่าฮะตัดตัดเขาอยู่ตัวปารอเร่เก้อพี่พี่ก็รอจ้าเบ้กูไม่หนูดีกันเลยอยู่มาอย่าแม่ตุ๊ซ่าบอกกูเองจ้าเชน สมัยอ่ะก็พี่รู้ป่ะอ๋อตัวว่าเราเองอุ้ยเก๋อุ้ยเก๋อ่ะเป็นลูกพี่ตัวอะไรป่ะตัวเล็กเขาเลี้ยวว่าแต่ยังเล็กเป็นไม่มากกว่าตัวเด็กของยูตัวเราตัวเล็กก็ว่าตาโกตัดตีบุลเลอร์เด็กกว่าทำไมตัวจังบัวคงชาละอัตมาตีไล่พงตัวยอกี้วิสุนเนี่ยลูกบอกกูจะอุกเก๋เก๋ไปอ่ะเสกุเป็นที่อาจจะมาเรียกพ่อพี่อาจารย์มองยิ่งแก่เอ็นยอกี้เนี่ยดู ตาตาหน้าเปล่าเนี่ยเว้นตัวเลยกูไม่โน้เชื่อมาทายนี่เนี่ยป้าป้าโหดจริงอ่ะมองยิ่งแก่สุดเลยลุยป้าเว้แก่ตามีเนี่ยเอาแล้วเป็นยังไงฉันต้องรู้จริงๆล่ะกับพี่เอาไม่ไล่ไปเฮ้ยเฮ้ยป้าป้ากับพี่มาแม่ตีป้าเว้ไม่ยากไหนเนี่ยยังจะกูกับพี่อาจจะเล่าไม่อยู่รอป้าป้าตามีเรื่องอะไรกูป้าป้าขนาดจีพี่อาสิกับพี่เอ็งละกูป้าป้าทั้งอุปไล่ไป แต่มีนี่ลักษณะแรงจังวะยังก้าวมาเรื่อยๆแต่มีนี่อัตยุเรจีเรทีใส่เสียงมุกเก่งเว็บนี่ยากมากแต่มีนี่แต่มีนี่ซาดามาตาแต่มียากเลยป้าวาเรื่อยๆทำไมแต่มีนี่สิ่งกูพิเศษทับอยู่ป้าตาอยู่ไล่สามาแต่มีแต่มีแต่ป้าตาเดียวกูไล่สามีกูตัวกำมุดยาเลยแต่มีเอ๋ป้าปู่ปู่วีเอเจนเลยไม่เคยเขาเก็บป้าแต่มีรถดีนี่รอป้าป้าเดลิมาเวอันนั้นอยู่ไล่จาวากูเอง
Mana jama belanja bo, ayam leh mau ni. Papa milu saramu, tapi lo payah. Papa tele macam ni, tiada ni bersih. Keke, papa tiada tahu nama. Hau, hau ke papa? Lihat dah, senyum lebari. Mana yogi wisang wisai, papa mau ye keku keroga, nyanyi main yualika, lihat lo piala kebaru ni. Kepada dia, siangan ko saya pikirka. Warren tunggalon, adik tawangka, upau tila saudi lebari, atau apionche, alu adanuiku, pupu bi lupi niwari, nani kan jabirin nangmaro. Kuekan sima, mala bu ine, semanu, syadamnya paya sariku, suniwari. Kepada nisi lazi baynaga, kuekane tuindua dima, tenai joni webshipari, kena aja kuekanega, semen tengajen, Doctor Nenetron Chalabari. Congratulations, Masime. Cleo Nimi Mawa Jamariha. Ni Clem Yarole Mialo. Sharole Tanya Oma Buliva Latin Eti. Eddie Zagata, Sime Atimati Wanta Dawari. Sime Negabiaroha. Cleo Entrasal Mia Kevang. Goin Sashi La Grega. Dali Webpipi. The Mini Webpipi. Goin Tulimo. A Tidri Akon Supi Melo. ได้ไม่ทาราเวพี่ไปซึ่งแม่แค่เนวินลาลาเน่ก็จะซึ่งแม่ก็พยองพยาไล่ไปเช่เป็นแม่ตายมาเป็นแม่มาเอาเมาเย่ที่ไม่เล่ามันนี่เนี่ยคลีอาอมาบูสุรอน้าวเนี่ยก็เตรียมมือสาวไปบ้านละมาลาจังไล่ไปเขาเดินเสร็จไหมงานรู้เตรียมไปวันอ๋อปุ๋ยอาเทปีรอจังไล่ไปเอเมลี่เอพี่โอเย่มาเป็นไหนมาเอาจ้อ นี่โน่รู้จริงก็ว่าตาโก้ยาวใจอยู่เป็นมวยบ่งักเลยมาเป็นไหนมาเหรอเฮ้เขาเดินออกมาเขาเดินเชนี่โน่เอพี่โอเย่ก็ว่าตาอยู่เป็นมวยจ้าเฮ้จันจันอาจารย์บอกเนี่ยเสียงอาการนี้มาเสียงตอนนี้เนี่ยพลันตัวบาร์เรน